မင်္ဂလာပါရှင် CNI သတင်းဌာနရဲ့အောက်တိုဘာလ17ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ဒီကနေ့အတွက်တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့နိုင်ငံရေးနဲ့စစ်ရေးရဲ့ဓာတ်ရိုက်တက်ရောက်မှုဟာပြည်သူဖြစ်တယ်လို့ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS မှပြောရေးဆိုခွင့်ရှိသူကပြောဆိုလိုက်တဲ့သတင်းယူကရိန်းနိုင်ငံရဲ့အရဲသားတွေကိုပြစ်မှတ်ထားတိုက်ခိုက်ခဲ့တဲ့အောက်တိုဘာလ10ရက်နေ့ကရုရှားရဲ့တိုက်ခိုက်မှုဟာပြီးခဲ့တဲ့လပေါင်းများစွာအတွင်းအပြင်းထန်ဆုံးဖြစ်ခဲ့တဲ့ဆွေသတင်းတွေအပအဝင်နောက်ဆုံးရပြည်တွင်းသတင်းနိုင်ငံတကာသတင်းနဲ့အားကစားသတင်းတွေကိုတင်ဆက်ပေးမှာပါ။ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့နိုင်ငံရေးနဲ့စစ်ရေးရဲ့ဓာတ်ရိုက်တက်ရောက်မှုဟာပြည်သူဖြစ်တယ်လို့ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS မှပြောရေးဆိုခွင့်ရှိသူကပြောဆိုလိုက်တဲ့သတင်းပဲဖြစ်ပါတယ်။နိုင်ငံရေးနဲ့စစ်ရေးရဲ့ဓာတ်ရိုက်တက်ရောက်မှုဟာပြည်သူတွေဖြစ်တယ်လို့ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSSSC မှာပြောရေးဆိုခွင့်ရှိသူပုံမူဆိုင်ခန်းဆန်ကဆီယနိုင်သတင်းဌာနကိုပြောပါတယ်။နိုင်ငံရေးမှာထိလဲချလဲကိစ္စဖြစ်ကြောင်းပြည်သူလူထုရဲ့အခက်အခဲတွေကိုလည်းထည့်တွင်စဉ်းစားတင်တယ်လို့၎င်းကပြောပါတယ်။နိုင်ငံရေးမှာတော့ထိလဲချလဲတဲ့ကိစ္စတွေဖြစ်နေတယ်လေ။တချို့တွေကဒီနိုင်ငံရေးရှုထောင့်တစ်ခုထဲနဲ့ပြီးတော့မှသုံးတက်တာတွေအမြင်မတူတာတွေရှိတယ်။ဟိုအကောင်းမမြင်တာတွေရှိရလေနော်။တချို့ကလည်းစီရဲ့အမြင်တစ်ခုထဲနဲ့ဟိုသုံးတက်လိုက်ပြီးသုံးတက်လိုက်ဆိုတော့ဒါလူငယ်တွေတော့ပြည်သူလူထုတွေတန်ကြာတော်တွေကျတော့ဒီနိုင်ငံရေးနဲ့တိတ်မနှိစက်တဲ့ပြည်သူတွေပေါ့အဲ့ဒါဆိုတော့တော်ဟိုတွေးဝေးစေနိုင်တာလေဒီတုံးတက်ချက်တွေကတော့ဒီ online မှာခုအောင် social media ပေါ်မှာကျတော့တရားမတရားမြင်မတူတာတွေညားလာတာလေတော်အတိတ်ကကျတော့ဟိုတိုက်တွန်းချင်တာကတုံးတက်ချက်တစ်ခုကိုတုံးတက်လို့ရှိရင်တော်နိုင်ငံရေးတစ်ခုနဲ့တုံးတက်လို့မရဘူးနောက်တော်ဟိုစီးရေးပါတွဲပြီးတော့မှတုံးတက်တင်တယ်သူကစီးရဲကြတော့သူကနိုင်ငံရေးနဲ့ပတ်ဖွာလာတယ်သူကစီးနိုင်ငံရေးဆွေးနွေးလို့မပြေလည်လို့သူကစီးရဲဖြစ်လာတာကောနောက်တစ်ခုကသူကအများကြတော့သူကစဉ်းစားမိသူစဉ်းစားဖို့ဟိုနည်းနည်းတိတ်မစဉ်းစားမိဘူးနော်ဒီတစ်ချက်ကြတော့ဒါဘီတူလူထုကိစ္စပေါ့ဒါနိုင်ငံရေးနဲ့စီးရဲရတက်ရိုက်တက်ရောက်မှုရှိတာကဒါတိခိုက်မှုရှိတာကဒါဘီတူလူထုလေဟိုနိုင်ငံရေးရစီးရဲရနောက်ဘီတူလူထုရဲ့စာဝတ်နေရေးတွေပါဒီဥစ္စာကိုချင့်ချိန်ပြီးမှတုံးတက်မယ်ဆိုတာဒါနီးစပ်နိုင်တဲ့တုံးတက်ချက်ပကတိအခြေအနေနဲ့မန်ကန်နိုင်တဲ့တုံးတက်ချက်ကိုတင်ယူဆက်ချက်တွေကိုဒါဟိုနီးစပ်နိုင်မှလေးတော့ဒါထွက်လာနိုင်မှလေးရှမ်းပြည်နယ်မှာ RCSN နဲ့ရှမ်းပြည်တိုးတက်ရေးပါတီ SFV ပလောင်ပြည်လူမျိုးရေးတပ်ဦး VSN နဲ့ TNNA ပူးပေါင်းတပ်တို့တိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့လက်ရှိရှမ်းပြည်နယ်တောင်ပိုင်းရှိဒေသတချို့မှာလည်းစစ်ရေးတင်းမာတဲ့အနေအထားမှာရှိနေတယ်လို့သိရပါတယ်တိုင်းရင်းသားလက်နက်ကိုက်တပ်ဖွဲ့ချင်းချင်းတရင်စည်းစစ်မှုအပြန်အလှန်ဆက်တွယ်မှုအားနည်းခဲ့ကြောင်းအပြန်လည်ယုံကြည်မှုမရှိတဲ့အတွက်ဒီကနေ့အချိန်ထိစီးရီးတင်းမာနေတယ်လို့ပုံမူဆိုင်ခန်းဆောင်ကပြောပါတယ်။စီးရီးတင်းမာနေတဲ့ဒေတာဆက်မှာတို့ကနှစ်ဖက်ကနေကြားညက်ရတာလေ။တို့ကဘုဖက်ကလည်းတင်းမာထားဒီဖက်ကလည်းတင်းမာထားဆိုတော့ဒါဘီဒူလူထုအတွက်ဒုက္ခရောက်တယ်။ခုဆိုရင်တို့ကနေရက်စုခွာလာတာများလာတာ။များလာတော့နေရက်စုခွာတာကတချို့တွေကျတော့မြို့ပေါ်နေမြို့အဆက်တွေမှာရွှေ့ပြောင်းသွားတဲ့ IGP အနေနဲ့တို့ဟိုယာယီရွှေ့ပြောင်းသွားတာပေါ့နော်။ဒါမဲ့ဟိုထူးခြားတာတစ်ခုကတော့ဘီဒူလူထုတွေကနေရက်စုခွာပြီးတော့မှဒီနေဆက်လမ်းကြောင်းကိုထွက်လာတာများတယ်ခင်ဗျကျွန်တော်ရရှိလာထားတဲ့အချက်လက်တွေအရဆိုရင်တရက်ကိုတနေ့ပေါ့နော်တနေ့စာဆိုရင်တော့ဟိုထိုင်းဖက်ကိုကူးလာတာနော်တရားမဝင်နီးနေဝင်ရောက်သွားလို့ဆိုရင်ရချီရှိတယ်ခင်ဗျကျွန်တော်စီးရေးတင်းမာတာမနစ်သုံးနှစ်အတွင်းမှာဆိုရင်တော့ဒါဟိုတောင်ကနန်းတိန်ကနန်းနီးနီးရှိသွားရပေါ့နော်ဒီအထူးသဖြင့်ရှမ်းပြည်တောင်ပိုင်းမှာတချို့ရွာတွေဆိုရင်ရွာပြတ်တလောက်ရှိသွားပြီအဲ့လိုမျိုးတွေထို့ကြောင့်နိုင်ငံရေးပြဿနာတွေကိုနိုင်ငံရေးနိလမ်းဖြစ်ဖြေရှင်းနိုင်ရေးရှမ်းပြည်နယ်အတွင်းရှိတိုင်းနာလန်နဲ့ကိုင်အဖွဲ့အစည်းတွေနဲ့တွဲဆောင်နိုင်ရေး RCSS မှာအောက်တိုဘာ10ရက်မှာထုတ်ပြန်ကြေညာခဲ့ပါတယ်။ရှမ်းပြည်နယ်မှာရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSSSA ရှမ်းပြည်တိုးတက်ရေးပါတီ SFPP ဝါပြည်တွေးစည်းညွန့်ရေးပါတီ UWSA မြန်မာနိုင်ငံအမှန်တရားနဲ့မျှတမှုမျိုးသားပါတီ MNDAA မျိုးသားဒီမိုကရေစီမဟာမိတ်တပ်မတော် NDAA ကရှင်လွတ်လပ်ရေးတပ်မတော် KIA ပလောင်ပြည်လွတ်မြောက်ရေးတပ်ဦး DNNA လဟုဒီမိုကရက်တစ်အစည်းအရုံး LDU ရခိုင်တပ်တော် AA နဲ့ပြည်သူ့စစ်စတဲ့လက်နက်ကိုင်ဖွဲ့စည်းတီလှုပ်ရှားလျက်ရှိပါတယ်မလေးရှားနိုင်ငံမှာမကြာခင်အထွေထွေရွေးကောက်ပွဲကျင်းပတော့မှာဖြစ်တဲ့အတွက်အဖမ်းအစည်းပုံများလာနေတာကြောင့်ရွှေပြောင်းမြန်မာတွေအနေနဲ့တတိပြုကြဖို့မလေးရှားရှိမြန်မာအဖွဲ့အစည်းတွေကတတိပေးပြောဆိုလိုက်တဲ့သတင်းကိုဆက်လက်တင်ဆက်ပေးလိုက်ပါတယ်မလေးရှားနိုင်ငံမှာမကြာခင်အထွေထွေရွေးကောက်ပွဲကျင်းပတော့မှာဖြစ်တဲ့အတွက်အဖမ်းအစည်းပုံများလာနေတာကြောင့်ရွှေပြောင်းမြန်မာတွေအနေနဲ့တတိပြုကြဖို့မလေးရှားရှိမြန်မာအဖွဲ့အစည်းတွေက CNN သတင်းဌာနကိုပြောပါရယ်။ဟောဒီရွေးကောက်ပွဲအစိမ်းကြီးစာကြီးဒီလိုစီမံတာလုပ်နေကြတခုပေါ့နော်။ဒီနှစ်လည်းအဖမ်းအစည်းကတော့ပို့ပြီးတော့ညလာနိုင်တယ်။သူတချက်ဒီရွေးကောက်ပွဲနဲ့ညလာတဲ့ချိန်ဆိုတော့ဒီရွေးကောက်ပွဲမတိုင်ခင်ဒီတာပိုင်းရပိုင်းအတူတူတော့ဒီလိုပြစ်ထားမဲ့အချိန်ပေါ့နော်။
တော့သွားလာသင်ပြင်ရမယ်။မပြောဆိုနေတိုင်းသင်ပြင်ရမယ်။အဲ့တကယ်လို့များကိုလုံးတဲ့နေရာတို့အတိုင်းတန်းခံရတယ်။ဘာများသလို့ရှိတော့ဒီဟာလဲ immigration နဲ့ဌာနရှိတယ်။တော်တော်ဒီချိန်မှာတချို့ကျတော့ဒီရဲဌာနနဲ့ဒီလောကဌာနနဲ့မတူဘူး။ဒါတော့အဲဒီဌာနနဲ့ immigration ဝင်ပါပြီးတော့ဌာနနဲ့ကနှစ်ခုပါကျတော့ဒီပွာချာအနေနဲ့တော့ရှိတယ်။ဒီချိန်မှာကျတော့ဘာဖြစ်လာနိုင်လဲဆိုတော့ဒီထင်ထင်ရှားရှားကြီးကိုဖြစ်လာတယ်။တကယ်လို့ရေကောက်ပွင့်ဒီသားရှိတော့မယ်ဆိုလို့ရှိရင်တော့ဟိုနားတဝိုက်ဒီနားတဝိုက်ဆိုပြီးတော့ကြားနေရတာပေါ့နော်။ဒါကလည်းဒီလောကကြီးရဲ့ဒီတို့အလုပ်လုပ်တို့အကြောင်းပေါ့နော်။ဒါတို့တကယ်လို့သွားတယ်ဆိုတဲ့ဟာတွေကတော့ကြာကျင်တာဖြစ်ကောင်းလည်းဖြစ်နိုင်တယ်။နောက်ပြီးတော့ဒီခြေကြောင်းလို့တမားတွေဟိုလည်းပြတ်မှတ်ထားတာလည်းဖြစ်နိုင်တယ်။ခုချိန်ကာလမှာကျတော့မြစ်ချီဆန္ဒဖန်ဖို့ပဲဒီကကြာပါတယ်။မလေးရှားဝန်ကြီးချုပ်အစ္စမေးဆာဘယ်ရီရာကော့ဖ်ကရွေးကောက်ပွဲကိုစောစီးစွာကျင်းပဖို့အတွက်ပါလီမန်လွှတ်တော်ကိုဖျက်သိမ်းကြောင်းကြေညာခဲ့ပါတယ်။ပါလီမန်လွှတ်တော်ကိုဖျက်သိမ်းပြီးရပ်ပေါင်း60အတွင်းကျင်းပမဲ့ရွေးကောက်ပွဲနေ့ရက်ကိုရွေးကောက်ပွဲကော်မရှင်ကကြေညာမယ်ဆိုပြီးတော့မလေးရှားဝန်ကြီးချုပ်ကပြောကြောင်းအဂျင်စီရဲ့သတင်းဌာနမှရေးသားဖော်ပြထားတာပါ။ဒါကြောင့်ရွေးကောက်ပွဲဟာနိုဝင်ဘာလဒါမှမဟုတ်ဒီဇင်ဘာလလောက်မှကျင်းပဖို့ဖြစ်နိုင်တယ်လို့ခန့်မှန်းထားကြတဲ့အတွက်ရွေးကောက်ပွဲမတိုင်ခင်မဲဆွယ်စည်းရုံးရေးကာလမှာစီမံချက်တစ်ခုအနေနဲ့အဖမ်းအစီပုံမှုများပြားလာမယ်လို့မလေးရှားရှိမြန်မာအဖွဲ့အစည်းတွေကသုံးသပ်ထားကြတာပါ။ဒါအပြင်စီမံချက်နဲ့ဖမ်းဆီးတဲ့အခါမှာတရားမဝင်အထောက်ထားမဲတွေတာမကတရားဝင်အထောက်ထားရှိသူတွေတိုင်းရင်းသားလူမျိုးအဖွဲ့အစည်းကကန်ဆောင်ထားသူတွေနဲ့ UN ဒုက္ခသည်ကကန်ဆောင်ထားသူတွေလည်းဖမ်းဆီးခင်ရတယ်လို့ရခိုင်ဒုက္ခသည်များဗဟိုစီအာမှညွှန်ကြားရေးမှူးချုပ်ဦးညင်ညီလင်းက CNN သတင်းဌာနကိုပြောပါရယ်။လောကကတော့ခုကUNHCR ကနေလည်းသူတို့ဖမ်းတယ်ဆိုပါဆောင်စီလေးပါတယ်။ပါစာရွက်စာတမ်းမရှိတဲ့လူတွေလည်းပါတာပေါ့နော်။အဲ့လိုဖမ်းတာတွေရှိတယ်။ဖမ်းသွားပြီဆိုရင်တော့ပထမတော့လာဝကဖမ်းရတော့လာဝကအချုပ်တွေအကုန်လုံးခေါ်သွားတာပါပဲ။အဲ့ဒီတော့တချို့ကဒီလုပ်ငန်းပိုင်ရှင်တွေတတိတွေရှိတဲ့လူတွေကတော့ထုတ်ကြတယ်သူတို့ passport တွေ permit တွေနဲ့တချို့မဲဒီတချို့တတိတွေကလည်းဒီလာဝကတော့ရေးရုံနဲ့မဆက်ဆိုင်နေတဲ့လူကြတော့ဒီတိုင်းပြစ်ထားလိုက်တာတွေရှိတယ်။ပါစာရွက်စာတမ်းမရှိတဲ့လူတွေကအဆက်တွေလုံးဝယုံနဲ့ဟိုမိမိရဲ့ community center တွေပေါ့နော်ကိုယ့်ရဲ့အဖွဲ့အစည်းကိုယ့်ရဲ့လူမှုအဖွဲ့အစည်းလေးတွေလူမှုကွန်ရက်အဖွဲ့အစည်းတွေနဲ့အဆက်အသွယ်မရတဲ့အခါကျတော့လုံးလုံးကိုဖျောက်သွားတာတွေပါလိမ့်ရှိတာပေါ့စီမံချက်နဲ့ဖမ်းရင်တော့အကုန်လုံးကိုခေါ်သွားတာပါပဲအဲ့ဒီမှာသူတို့ကအဲ့လိုဆက်တွေတာပေါ့နော်ဆံယုံကိုဆက်တွေဒီလိုဒီလိုငါတို့ဖမ်းတယ်ဆံယုံကိုမိမတယုံကိုဆက်တွေတယ်နောက်လုပ်ငန်းရှင်တွေကတော့သူတို့ဆက်တွေတာမရှိဘူးနောက်ပြီးတော့ကျွန်တော်တို့ community ကိုယ့်ရဲ့ဒီလူမှုပုစီကိုယ့်ရဲ့ပုစီကတော့ခံထားတဲ့လူတော်တော်မဆက်ပြီးဘူးတချို့ UN ရှိတဲ့လူတွေကတော့ UNHCR ကိုဆက်ပြေးထားတယ်ရှိတယ်ဆိုတော့ UNHCR မှာဆက်ပြေးတဲ့ခါကျတော့ဟောပေါ့ဒီ UN ကရှိလားမရှိလားလာထုတ်မလားအဲ့လိုမျိုးတွေပေါ့ခါလေလေ UN နဲ့ဆက်ပြေးရတာလေးရှိတယ်ဆက်ပြေးနေရတာလည်းရှိဒါကြောင့်မလေးရှားနိုင်ငံမှာရောက်ရှိနေတဲ့မြန်မာတွေအနေနဲ့အသွားအလာအနေအထိုင်နဲ့စာတော့တာတွေကိုတည်ပြုကြဖို့ညဘက်အပြစ်မထွက်ကြဖို့နဲ့မူရီတောက်စာရန်ကာရာတွေမပြုတ်လောက်ကြဖို့မလေးရှားရောက်မြန်မာအဖွဲ့အစည်းတွေကအကြံပြုတည်ပြုပါတယ်။ဒါအပြင်အထောက်ထားရှိသူတွေအနေနဲ့လည်းမိမိတို့ရဲ့အထောက်ထားတွေကိုကိုနေမကွာအမြဲဆောင်ထားကြဖို့လိုအပ်တယ်လို့လည်းသူတို့ကအကြံပြုပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မြန်မာနိုင်ငံကနေတင်သွင်းလာတဲ့ပဲမျိုးစုံအပအဝင်နေဆက်ကုန်သွယ်ရေးကုန်စည်တွေကိုရူပီးငွေနဲ့ပေးချေခွင့်ပြုဖို့အိန္ဒိယဘက်ကတောင်းဆိုလာတယ်ဆိုတဲ့သတင်းကိုဆက်လက်ရှုစားလိုက်ရအောင်ပါ။မြန်မာနိုင်ငံကနေတင်သွင်းနေတဲ့မပဲပဲစင်ကုန်နဲ့ပဲမျိုးစုံအပါအဝင်နေဆက်ကုန်တွေရဲ့ကုန်စည်တွေကိုယူပြီးငွေနဲ့ပဲချေခွင့်ပြုဖို့အိန္ဒိယဘက်ကတောင်းဆိုလာတယ်လို့အိန္ဒိယနေဆက်ကုန်တွေရဲ့ကုန်သည်တွေထံကနေသိရပါဗျ။လက်ရှိမှာအဲ့ဒီကိစ္စနဲ့ပတ်သက်ပြီးကန့်လန့်လာတဲ့သဘောထားရှိတဲ့ကြောင့်တရားဝင်လောက်ဆောင်မှာကိုမသိရှိရသေးဘူးလို့အရာကုန်သည်မှုပဟိုဌာနကတာဝန်ခံဦးနေဝင်းစိုးက CNI သတင်းဌာနကိုပြောပါဗျ။တော့ကန်းကန်းလုံးကန်းကန်းလာတဲ့ပုံစံရှိတယ်ဟာ။ဒါပေမဲ့နေသားမဖြစ်တဲ့ကြောင့်ဒီနေသားမှာဒီသူတို့ကြီးပဲမဟုတ်ဘူးပေါ့။ဒီတဲကြီးတိုင်းမှာအစားကြီးတိုင်းမှာရူဘီနဲ့ပြန်တယ်။အဲဒီလည်းနေသားတော့နေသားကတော့အကုန်လုံးပေါ့။ဒီကတော့ဒီဘက်ကတောင်းဆိုရတယ်မြန်မာအိန္ဒိယနယ်စပ်ကုန်တွယ်ရေးမှာလက်ရှိမှာဒေါ်လာနဲ့ပဲကုန်တွယ်မှုပြုလုပ်နေကြောင်းပြီးခဲ့တဲ့လတွေမှာယူပြီးနဲ့ကျပ်ငွေတိုက်ရိုက်ကုန်တွယ်ဖို့ဗဟိုဘဏ်ကထုတ်ပြန်ခဲ့ပေမဲ့လည်းနောက်ပိုင်းမှာဒေါ်လာလိုအပ်ချက်ကြောင့်အိန္ဒိယကိုအ धिक တင်ပို့နေတဲ့ပဲမျိုးစုံကိုဒေါ်လာနဲ့ကုန်တွယ်စေခဲ့တယ်လို့သိရပါတယ်။လက်ရှိမြန်မာအိန္ဒိယနယ်စပ်ကုန်တွယ်ရေးမှာရူပီးငွေနဲ့ပိတ်ချေမယ်ဆိုရင်ဘဏ်နှုန်းထားတွေကပြင်ပမှာဖြစ်ပေါ်နေတဲ့ဈေးကွက်ပေါက်ဆဲနဲ့ကွာခြားမှုနည်းဖို့လိုအပ်တယ်လို့ပဲကုန်တွယ်တအုပ်ကပြောပါတယ်။သူတို့ routine တွေတည်းပေးချင်တယ်လို့ဆိုရင်ကျွန်တော်တို့ဒီမှာဒီလေးအဆန်ပေါ့နော်ဒီလေးဒီလေးအဆန်မှာသူတို့ဒီနိုင်ငံသူတို့ဒီအိန္ဒိယကနေဝေးပေးချင်ဖို့
ဟိုချိတ်တယ်အိန္ဒိယနဲ့အိန္ဒိယနဲ့ချိတ်တဲ့ brand ခု brand တွေကျွန်တော်တို့မှာရှိရတယ်ဒါတော့ထုံးတယ်ပဲအဲ့ brand တွေကတက်မှတ်တယ် rupees နဲ့ rupees နဲ့အကြံကိုလည်းလဲလဲတယ်နှုန်းတကယ်အချိန်မှရှိတဲ့ pop-up နဲ့ pop-up နဲ့ဟို brand ကတက်မှတ်ပြီးရင်းနဲ့ပေါ့နည်းနည်းနည်းလို့ဒါပြဖို့တင်ပြတဲ့ကိစ္စတွေမှာဟိုကျွန်တော်တို့ကပို့လို့ဟိုလည်းအဝင်ရှိတာဟုတ်တယ်လားတော့ဒီကိစ္စကတော့ဒေါ်လာနဲ့ဒေါ်လာနဲ့ဒေါ်လာဟိုတော့ဝယ်ကြရဘယ်လိုတော့ဘာအဲ့ဒါကျွန်တော်အုံလေးရောဒီ trade နဲ့ trade တဲ့ဆန်တော့ဘူးတက်လာမြန်မာနိုင်ငံရဲ့စိုက်ပျိုးမြေဧရိယာရဲ့20ရာခိုင်နှုန်းကပဲမျိုးစုံကိုစိုက်ပျိုးကြပြီး82ရာခိုင်နှုန်းကမတ်ပဲပဲဒီစိန်ပဲစင်ကိုအများဆုံးဖြစ်တယ်လို့သိရပါဗျ။မြန်မာနိုင်ငံကလည်းပြည်ပကိုပဲတင်ဖို့မှုအနေနဲ့2022-2023ဘဏ္ဍာနှစ်ဧပြီလ3ရက်နေ့ကနေစက်တင်ဘာလ23ရက်နေ့အထိပင်လယ်ရေကြောင်းကနေတန်ချိန်6သိန်းကျော်အမေရိကန်ဒေါ်လာ918သန်းရှိကြောင်းနေဆက်ကနေတန်ချိန်3သိန်း4သောင်းကျော်အမေရိကန်ဒေါ်လာ614သန်းကျော်တင်ဖို့ထားနိုင်ခဲ့တယ်လို့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနရဲ့အစည်းအဝေးတွေတည်ရပါတယ် CNI သတင်းဌာနရဲ့နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်ယူကရိန်းနိုင်ငံရဲ့အရက်သားတွေကိုပြစ်မှတ်ထားတိုက်ခိုက်ခဲ့တဲ့အော်တိုဘာလ10ရက်နေ့ကရုရှားရဲ့တိုက်ခိုက်မှုဟာပြီးခဲ့တဲ့လပေါင်းများစွာအတွင်းအပြင်းထန်ဆုံးဖြစ်ခဲ့ပါတယ်သတင်းပြည်ဆောင်ကိုတင်ဆက်ပေးလိုက်ပါတယ်လပေါင်းများစွာအတွင်းယူကရိန်းကိုအပြင်းထန်ဆုံးတိုက်ခိုက်မှုအနေနဲ့အရေးပါတဲ့တရားစစ်ရင်ကိုအော်တိုဘာ10ရက်မှာရုရှားကဖောက်ခွဲဖျက်ဆီးခဲ့ပါတယ်အရက်တပ်ပြမှန်များကိုရုရှားကတိုက်ရိုက်ခဲ့တာမှာကျစစ်တအားပေးစနစ်နဲ့တောက်သုံးရေပိုက်လိုက်များအဆောက်အုံများထိခိုက်ပျက်စီးခဲ့ပြီးအနည်းဆုံးလူ14ဦးသေဆုံးခဲ့ပါတယ်။ရုရှားဘက်ကအင်အားအလုံးရင်သုံးပြီးလေကြောင်းပင်လယ်ရေကြောင်းနဲ့ကြီးတပ်အင်အားများသုံးကယူကရိန်းဒေသအနည်းဆုံး14ဦးကိုနံနက်ပိုင်းကဝင်ရောက်တိုက်ရိုက်ခဲ့တာမှာလူတရာနေပါဒဏ်ရာရရှိသွားခဲ့ကြောင်းယူကရိန်းအရေးပေါ်ဌာနကပြောကြားခဲ့ပါတယ်။နိုင်ငံရဲ့အနောက်ပိုင်းရှိလာဗင်မြို့မှာအရှေ့ပိုင်းရှိခါကီးဖ်မြို့တို့ထိတိုက်ရိုက်ခံရပြီးထိခိုက်ပျက်စီးခဲ့သောနေရာများပြားမှာအရင်ကစစ်ပေါ်ရဲ့ရှေ့တန်းနဲ့အလှမ်းကွာဝေးတဲ့နေရာများဖြစ်ကြပါတယ်။၎င်းတို့ဘက်မှပြစ်လွတ်ခဲ့တဲ့ဒုံးကြီးတွေဟာယူကရိန်းစစ်ဘက်နဲ့စောင့်ရင်ဆိုင်ရာအဆောက်အအုံကိုပြတ်မှတ်ထားတယ်လို့ရုရှားကပြောကြားခဲ့တယ်လို့ဒုံးကြီးအချို့ကတော့အများပြည်သူလုပ်ငန်းဝင်နဲ့စာတင်ကြောင်းများတွာလာနေကြအရက်သား area များကိုထိမှန်ခဲ့ပါတယ်။ဒုံးကြီးတစ်စင်းကကီယက်မြို့အလယ်ရှိအာဂဇာကွင်းအတွင်းကိုကြားရောက်ပောက်ွက်ခဲ့ပြီးတခြားတစ်စင်းမှာတက္ကသိုလ်ကျောင်းဝင်နဲ့ထိမှန်ခဲ့ပါတယ်။အဆက်မပြတ်တိုက်ခိုက်မှုများကြောင့်အော်တိုဘာ10ရက်ညပိုင်းအထိနိုင်ငံတော်ဝန်လျှက်စစ်မှုပြတ်တောက်ခဲ့ပါတယ်။ဒီကနေ့အော်တိုဘာ17ရက်ကစပြီးဥရောပနိုင်ငံအချို့ထံသို့လျှက်စစ်တပ်အာရုံချမှုများကိုရပ်ဆိုင်းသွားမယ်လို့ယူကရိန်းအာဏာပိုင်များကကြေညာခဲ့ပါတယ်။လျှက်စစ်မှုပြတ်တောက်မှုနောက်ဆက်တွဲအဖြစ်တောက်တုံးရေပြက်လက်မှုများကိုလည်းယူကရိန်းဒေသခံများရင်ဆိုင်နေရပါတယ်။အခုတိုက်ခိုက်ခံရခြင်းများဟာလက်တွေ့ကျတဲ့စစ်ရေးသဘောမျိုးမရှိကြောင်းနဲ့ရုရှားရဲ့စီမံချက်မှာလူသားချင်းစာနာမှုဆိုင်ရာကပ်ဘေးဆိုက်ရောက်စေဖို့ဖြစ်ကြောင်းတမရဗိုလိုဒီမီယာဇာလန်စကီရဲ့အကြီးအကဲအကြံပေးအင်ဒရီယာမကပြောကြားခဲ့ပါတယ်။နောက်ထပ်ယူကရိန်းကိုတိုက်ခိုက်မှုများဟာရုရှားရဲ့လုံခြုံရေးကိုချိန်ချောက်မှုရှိလာတာကြောင့်ပြင်းထန်စွာတုံ့ပြန်ခြင်းဖြစ်ကြောင်းသမ္မတဗလာဒီမာပူတင်ကပြောကြားခဲ့ပါတယ်။ဒါနဲ့ပတ်သက်ပြီးဘယ်သူမှယုံမတန်တရားမဖြစ်တင်ပါဘူးလို့ပူတင်ကရုရှားလုံခြုံရေးကောင်စီကိုဗီဒီယိုမိန့်ခွန်းပြောကြားခဲ့ပါတယ်။မလေးရှားဝန်ကြီးချုပ်ဟာလွှတ်တော်ကိုဖျက်သိမ်းလိုက်ပြီးလာမယ့်နိုဝင်ဘာအစောပိုင်းမှာကျင်းပမယ့်အထွေထွေရွေးကောက်ပွဲအတွက်လမ်းခင်းပေးသွားမယ်လို့ကြေညာခဲ့ပါတယ်။သတင်းပြည်ဆောင်ကိုရှင်းစားလိုက်အောင်ပါမလေးရှားဝန်ကြီးချုပ်အစ်စမိတ်ဆာဗရီယာကွတ်ကလွှတ်တော်ကိုအော်တိုဘားလ10ရက်နေ့တွင်ဖျက်သိမ်းလိုက်ပြီးလာမယ့်နိုဝင်ဘာလအစောပိုင်းမှာကျင်းပမယ့်အထွေထွေရွေးကောက်ပွဲအတွက်လမ်းခင်းပေးသွားမယ်လို့ကြေညာခဲ့ကြောင်း AP သတင်းရသိရပါတယ်။ဝန်ကြီးချုပ်အစ်စမိတ်ရဲ့မလေးအမျိုးသားညီညွတ်ရေးအဖွဲ့ပါတီ United Malaysian National Organization UMNO အနေဖြင့်စောစီစာရွေးကောက်ပွဲကျင်းပတော်ရန်တောင်းဆိုချက်များအရလက်ရှိလွှတ်တော်တသက်မကုန်ပြီး6လအလိုမှာပဲအထွေထွေရွေးကောက်ပွဲကျင်းပတော်မှာဖြစ်ပါတယ်။လက်ရှိအာဏာရညွှန်ပေါင်းအဖွဲ့မှာအားအကောင်းဆုံးဖြစ်တဲ့ UMNO ပါတီဟာသူ့ရဲ့မဟာမိတ်များနဲ့မတင်မတင်ဖြစ်နေပြီးလာမယ့်ရွေးကောက်ပွဲမှာတော့ကြီးကြီးမားမားအောင်ပွဲခံရည်မှန်းထားပါတယ်။မိမိနဲ့မလေးရှားအဖင်ဆူလတန်အဗာဒူလာဆူလတန်အာမန်ရှားတို့ဟာအော်တိုဘားလ9ရက်နေ့ကတွေ့ဆုံခဲ့ပြီးဖြစ်ကြောင်း SMA ကပြောကြားခဲ့ပါတယ်။ SMA ကသူ့ရဲ့အစိုးရဘက်အပြစ်တင်ဝေဖန်ခံရမှုများကိုတံပြန်ရတော့ယခုကဲလို့ရွေးကောက်ပွဲကိုစောစီစွာကျင်းပရန်ဆုံးဖြတ်ခဲ့ပါတယ်။လာမယ့်ရွေးကောက်ပွဲက2018ခုနှစ်နောက်ပိုင်းတတိယအကြိမ်မဲဆန္ဒပေးခြင်းနဲ့ဖြစ်လာမယ်လို့သိရပါတယ်။အခုကြေညာချက်အရလုတ်ပိုင်ခွင့်ကိုပြည်သူတွေစီပြန်ပေးမှာဖြစ်ပါတယ်။ပြည်သူတွေရဲ့လုတ်ပိုင်ခွင့်ခိုင်ပါပြီးတည်ငြိမ်တဲ့အစိုးရတည်းပေါ်ပေါက်လာရေးအတွက်အာဏိတင်ထက်မြက်တဲ့ဖြည့်ဆည်းလည်းဖြစ်ပါတယ်လို့ SMA ကရုပ်တံလိုင်းမှာထုတ်လွှင့်တဲ့မိကုံးထဲမှာထည့်သွင်းပြောကြားခဲ့ပါတယ်။လွှတ်တော်ဖြတ်သိမ်းပြီးရပောင်း60အတွင်းရွေးကောက်ဝယ်ကျင်းပမယ့်ရက်ကိုကြေညာရန်အတွက်ရွေးကောက်ဝယ်ကော်မရှင်ဟာယခုသတင်းပတ်တွင်တွဲဆောင်ဆွေးနွေးပြုလုပ်မယ်လို့မျှော်လင့်ရပါတယ်။နားတော်မှာထုတ်ပြန်တဲ့ကြေညာချက်တစ်စောင်ထဲမှာဘရင်ဆူလတန်အပါဒူလာကမုတ်တုံရာလီယာနိုဝင်ဘာလအလယ်ပိုင်းမှာစတင်နေရှိတာကြောင့်ရွေးကောက်ဝယ်မြန်မြန်ကျင်းပသွားမယ်လို့မျှော်လင့်ကြောင်းထုတ်ဖော်ပြောကြားထားပါတယ်။အော်တိုဘာလ10ရက်နေ့နောက်ပိုင်းတွင်လန်ဒန်အလယ်ပတ်ခီမှာပြန်ရောက်လာတဲ့ဘရင်ကသူ့အနေနဲ့ SMA ရဲ့တောင်းဆိုချက်အရပြည်သူများထံမှတည်ငြိမ်တဲ့အစိုးရတရက်ကိုမဲပေးတင်မြှောက်ခြင်းမှာအပါအခြားရွေးချယ်စရာမရှိကြောင်းပြောကြားခဲ့ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့
အမေရိကန်ဟာရန်သူတွေနဲ့ဆက်ဆံရေးပုံမူယူရင်းလာတယ်လို့စစ်တမ်းတစ်ဆောင်ကပြောဆိုလိုက်တဲ့သတင်းအပြည့်စုံကိုဆက်လက်ရှုစားလိုက်ရအောင်ပါ။မကြာသေးပြီနှစ်များအတွင်းအမေရိကန်ရဲ့နိုင်ငံတကာအမြင်ဟာကြီးမားတဲ့ပြောင်းလဲတဲ့နဲ့ကြုံတွေ့ခဲ့ရကြောင်းစစ်တမ်းအသစ်တစ်ဆောင်ကိုကိုးကားပြီး AP သတင်းဌာနကရေးသားဖော်ပြထားပါတယ်။သူ့ရဲ့မဟာမိတ်နိုင်ငံများနဲ့အမေရိကန်ဆက်ဆံရေးဟာရခိုင်ရန်တိုင်းတုန်ကြီးစွာဆက်ရှိနေမယ်။ဒါမှမဟုတ်တိုးတက်လာမယ်ဆိုတာအများစုကမျှော်လင့်နေကြတော့လဲရုရှားနဲ့မြောက်ကိုရီးယားတို့ကဲ့သို့အစင်လာရဲ့ရန်လုံများနဲ့ဆက်ဆံရမှာတော့အမေရိကန်ရဲ့ရန်လုံမှုမှာကြီးထွားလာမှာဖြစ်ကြောင်း AP ကဆက်လက်ရေးသားထားပါတယ်။ဘိုင်ဒန်ဆိုရပေါ်အကဲဖြတ်ချက်များအရထရန့်ဆိုရလက်ထက်မှာအကြမ်းဖက်အဖြစ်တွင်ကြီးတော်လဲအချို့အချက်များမှာတော့ပြီးခဲ့တဲ့၄နှစ်အချိန်နဲ့ထက်အလွန်အမင်းကွာခြားသွားပုံရပါတယ်။ယခုကအမေရိကန်နိုင်ငံသားအချွေရောက်ပြီးသူ60ရာခိုင်နှုန်းလောက်ကအမေရိကန်ဟာရန်သူများနဲ့ဆက်ဆံရေးပုံမဆိုးရလာကြောင်းပီယာဆင်တိတ်ပန်နဲ့ IORCAP ရဲ့ပြည်သူ့ရေးရသုတေသနစာနာတို့ပူးပေါင်းကောက်ခံခဲ့တဲ့စစ်တမ်းတစ်ဆောင်ထဲမှာဖြည့်ဆို့ထားကြတာဖြစ်ပါတယ်။နိုင်ငံရ27ရာခိုင်နှုန်းတို့ကမဟာမိတ်များနဲ့အမေရိကန်ယိုယွင်းလာမယ်လို့စစ်တမ်းမှာဖြေဆိုခဲ့ကြပြီး46ရာခိုင်နှုန်းတို့ကမဟာမိတ်များနဲ့ဆက်ဆံရေးကြာဆင်းသွားတယ်လို့ထုတ်ဖော်ခဲ့ကြပါတယ်။ရေဘူးရအဖြစ်အမေရိကန်ရဲ့ကမ္ဘာအပေါ်ရည်တည်ချက်ပိုဆိုးလာမယ်လို့အဆိုပါစစ်တမ်းဖြေဆိုသူ39ရာခိုင်နှုန်းတို့ကယုံကြည်ထားကြပါတယ်။အဆိုပါမေကွန်းကိုပဲ2018ခုနှစ်မှာဖြေဆိုခဲ့ပုံ48ရာခိုင်နှုန်းနဲ့နှိုင်းယှဉ်ကြည့်နိုင်ပါတယ်။အမေရိကန်ပြည်တွင်းနိုင်ငံရေးဟာနိုင်ငံသားရဲ့ရည်တည်ချက်များပေါ်အမြင်များလွှမ်းမိုးမှုရှိကြောင်းအဆိုပါရာခိုင်နှုန်းကပြတ်တာနေပါတယ်။အဆိုပါရလမြဟာအမှန်တကယ်မှာတော့ဗလိုက်မှုလွန်ကဲနေတယ်ဆိုတာအသေးလင်းပြသနေကြောင်းဒီမိုကရက်တစ်နဲ့ရီပပ်ဘလစ်ကန်အမတ်များဟာအမေရိကန်နိုင်ငံသားရဲ့ရည်တည်ချက်များအတွက်ဗလိုက်နေကြကြောင်းချီကာဂိုမြို့ခြေဆိုင်ပီယာဆန်ကမ္ဘာ့ရည်ရပဋိပက္ခများနဲ့ဖြည့်ရှင်းနည်းလေ့လာရေးစင်တာမှာနိုင်ငံရေးသိပ္ပံပညာရှင် Global Forum မှူးဆောင်ဒါရိုက်တာဖြစ်သူရှီလာကိုဟန်တောက်ကပြောကြားခဲ့ပါတယ်။နိုင်ငံတကာအပေါ်အမေရိကန်ဆက်ဆံမှုကိုကြည့်ပါကအမေရိကန်နိုင်ငံသားများရဲ့ထင်မြင်ယူဆချက်များအနက်အဓိကအချက်မှာတော့နိုင်ငံရေးစိုးဝယ်များထံမှထင်ရှားမှုများကိုတွေ့ရကြောင်းရှီလာကိုဟန်တောက်ကဆက်လက်ပြောကြားခဲ့ပါတယ်။ပြည်ခဲ့တဲ့လင်းနေကတော့ဒီမိုကရက်တစ်အမတ်များရဲ့လေးပုံတစ်ပုံဟာအမေရိကန်ရဲ့ကမ္ဘာလုံးဆိုင်ရာယက်တိချက်ကိုတက်ရောက်စေမယ်လို့မျှော်လင့်ခဲ့ကြပါတယ်။ CNN သတင်းဌာနရဲ့နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့အားကစားသတင်းကိုတင်ဆက်ပေးမှာပါ။ရှတာဒိုးနဲ့နီးပြဟာရီးယဲနဲ့ပွဲကိုယူကရိန်းစစ်သားတွေလိုတိုက်ပွဲဝင်သွားမယ်လို့ပြောဆိုလိုက်ပါတယ်။သတင်းပြည်စုံကိုတင်ဆက်ပေးလိုက်ပါတယ်။ဆရာဒိုနာအတင်းဒီပြဂျိုဗီစီဘက်ကရီယယ်မက်ဒရစ်နဲ့ကစားမယ့်ချန်ပီယံလိပွဲစဉ်ကိုယူကရိန်းစစ်သားတွေလိုကိုင်းထဲမှာတိုက်ပွဲဝင်သွားမယ်လို့အော်တိုဘာလ10ရက်ကပြောလိုက်ပါတယ်။ဂျိုဗီစီဘက်ကကျွန်တော်ကစားသမားအများပြားကယူကရိန်းမှာသူတို့ရဲ့မိသားစုတွေရှိကြပြီးဒါကကျွန်တော်တို့ကိုလွှမ်းမိုးမှုရှိပါတယ်။ဒါပေမဲ့ဒါကကျွန်တော်တို့ရဲ့စိတ်သက်ကိုဖျက်ဆီးမှာမဟုတ်ပါဘူး။ယူကရိန်းသမ္မတကကျွန်တော်တို့နဲ့ကျွန်တော်တို့ရဲ့လွတ်လပ်ခွင့်အတွက်တိုက်ပွဲဝင်နေတယ်လို့ရီယယ်နဲ့ပွဲကိုတိုက်ပွဲဝင်သွားမှာပါ။ကျွန်တော်တို့ယူကရိန်းပြည်သူတွေကိုကူစားပြုပြီးတိုက်ပွဲဝင်မယ်လို့တနင်္လာနေ့ကပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာပြောခဲ့ပါတယ်။ဖေဖော်ဝါရီလကစတင်ခဲ့တဲ့စစ်ပွဲမှာရုရှားဟာယူကရိန်းကိုလေကြောင်းတိုက်ခတ်မှုတွေကြေကြေပြင်းပြင်းလှုပ်ဆောင်နေပြီးတနင်္လာနေ့ကလူစီကားတဲ့ယူကရိန်းမျိုးတွေကိုဒုံးကျည်တွေပစ်လွှတ်ခဲ့တာဖြစ်ပါတယ်။ရုရှားဟာမြို့တော်ကီယက်ရှိလူစီကားတဲ့လမ်းစုံတွေပန်းချန်တွေနဲ့ခရီးသွားရနေရာတွေကိုဒုံးကျည်တွေပစ်လွှတ်ခဲ့တာလို့သိရပါတယ်။ချက်တာဒိုနာအသင်းဟာချန်ပီယံလိအိမ်ခွင့်ပွဲစဉ်တွေကိုပိုလန်နိုင်ငံဝါဆောမှာကျင်းပနေတာဖြစ်ပါတယ်။ဂျိုဗီစီဗက်ကကျွန်တော်တို့ကိုဖြစ်စီလို့မရပါဘူး။ကျွန်တော်တို့ရဲ့စိတ်ဓာတ်စီလုံးမှုနဲ့စိတ်ကံစားချက်ကိုခဏတာပဲချိုးဖျက်လို့ရပါတယ်။အကြမ်းသမားတွေအနေနဲ့လည်းဒီဘက်ကိုလူမှုရေးတာဝန်တရအဖြစ်ရှုမြင်ထားပါဗျ။ယူကရိန်းမှာဖြစ်ပျက်နေတဲ့အရာတွေနဲ့နင်းနေကြက်ရှိနေရမှာဖြစ်ပြီးကျွန်တော်တို့မှကြီးမားတဲ့ဆန္ဒမျိုးရှိပါဗျ။အခုအခြေအနေတွေအတွက်စိုးရိမ်မှုရှိပေမဲ့ဒီဘက်ကိုဖျက်သိမ်းမှာမဟုတ်ဘူးလို့ပြောပါဗျ။ပြီးခဲ့တဲ့အပတ်ကရီယယ်တင်ရဲ့အိမ်ခွေမှာတွေ့ဆုံခဲ့တာပါ။ရီယယ်တင်ဟာရှတာဒိုနာအတင်ကိုနှစ်ကိုတကိုနဲ့အနိုင်ရရှိခဲ့ပါဗျ။ရီယယ်တင်ဟာအုပ်စုရင်းပွဲစဉ်၃ဘွယ်ကစားပြီးမှ၉မှတ်ရရှိထားပြီးရှတာဒိုနာအတင်က၄မှတ်ရရှိထားတာပါ။အဲ့ဒါကြောင့်ရီယယ်တင်ဟာဒီဘွဲရက်လက်ကောင်းတာနဲ့နောက်တစ်ဆင့်တက်မှာဖြစ်ပြီးချက်တာဒူနာအတွက်လည်းနောက်တစ်ဆင့်တက်ဖို့ဆိုရင်ရက်လက်ကောင်းရဖို့လိုအပ်နေတာဖြစ်ပါတယ်။ CNN သတင်းဌာနရဲ့အော်တိုဘားလာ17ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးပဲဇာယာပြောရှင်းတဲ့နေ့လေးတစ်နေ့ကိုပိုင်ဆိုင်နေကြပါသေးရှင်။